ဒီနေ့မှာတော့အိုမီဂါ3ရဲ့ကောင်းကျိုးလေးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ကျမတို့မဟုတ်ဘူးမြင်မြင်မှာစိတ်ဝါပညာရှင်ဖာမစစ်တက်ဦးဖြစ်ပါတယ်ရှင်။အိုမီဂါ3ဆိုတာဖစ်ဝိုင်းမှာပါတာဖြစ်ပါတယ်။အိုမီဂါ3မှာအကျိုးပြုတဲ့ EPA နဲ့တရားရှိဆိုပြီးတော့ပါပါတယ်။EPA ဆိုတာကကြတော့စိတ်သက်ကြာတာတွေကိုတည်တည်တတ်တတ်တာစေတဲ့တရားရှိဆိုတာကကြတော့အုံနောက်မညံကိုကောင်းစေတာပဲဖြစ်ပါတယ်။အိုမီဂါ3ရဲ့ကောင်းကျိုးလေးတွေကတော့အသက်ကြီးလာလို့စိတ်သက်ကြာတာတွေအာရုံဆိုင်လို့မရတာတွေအလိုလိုနေရင်ဝမ်းနည်းလာတာမျိုးတွေစိတ်လှုပ်ရှားတာမျိုးတွေစိတ်ပူပန်တာမျိုးတွေမှာဆိုလို့ရှိရင်တတ်တာစေတဲ့မညံချွေရင်းမှုနဲ့အန်ဇိုင်းမရောဂါတ
ွေပေးနိုင်တဲ့သွေးတိုးတာကိုလည်းလျော့ချစေနိုင်တဲ့ကောင်းတဲ့ကိုလက်စထရောတွေကိုသူကမြင့်တက်စေပြီးတော့မကောင်းတဲ့ကိုလက်စထရောတွေကိုလျော့ချစေတဲ့အသည်းမှာရှိတဲ့အဆီတွေကိုလည်းလျော့ချပေးနိုင်တဲ့သွေးကြောလေးတွေရဲ့နံရံကထူထဲလာပြီးတော့ထိခိုက်ပျက်စီးတာမျိုးတွေမဖြစ်အောင်အတွက်လည်းအိုမီဂါ3ကတားပေးနိုင်တဲ့ anti inflammatory effect လို့ခေါ်တဲ့ရောင်ရမ်းမှုတွေမှာလည်းလျော့ချစေတဲ့ဒါကြောင့် auto immune ရောဂါသမားတွေအတွက်လည်းကောင်းတယ်။နောက်ပြီးတော့ prostate cancer နဲ့အတက်ရောဂါတွေမှာလည်းသက်သာစေတယ်။ omega 3ရဲ့အသုံးအဝင်ဆုံးအချက်ကသတိသားလေးအတွက်အရန်အရေးပါတယ်။ဒါကြောင့်ကိုယ်ဝန်ဆောင်ချိန်မှာ omega 3ကိုမဖြစ်မနေတောက်စီခြင်းနဲ့ဘာလို့လဲဆိုတော့ omega 3ကကလေးရဲ့အုံနောက်ဖွံ့ဖြိုးမှုအမြင်အာရုံခန္ဓာကိုယ်ကြီးထွားဖွံ့ဖြိုးမှုတွေမှာအကူအညီပေးနိုင်တဲ့ကလေးငယ်တွေမှာဖြစ်တတ်တဲ့အကျောဆွဲတာကိုလည်း omega 3တောက်ပေးခြင်းဖြင့်ညှော်နေစေနိုင်တဲ့ကလေးပန်းနာရင်ကျက်လက္ခဏာတွေကိုလည်းရောကျပေးနိုင်တယ်။ Omega 3ညှော်နေရင်ကလေးတွေမှာအိပ်စက်မှုဆိုင်ရာပြဿနာတွေနဲ့လူကြီးတွေမှာအိပ်ပျော်နေစဉ်ရုတ်တရက်အသက်ရှူရက်တာမျိုးတွေလည်းဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကလေးတွေရောလူကြီးတွေရော Omega 3လိုအပ်ပါတယ်။ Omega 3ကလူတိုင်းတောက်ဖို့လိုလားလို့မေးလို့ရှိရင်လူတိုင်းတောက်ဖို့တော့မလိုပါဘူး။ဒါပေမဲ့တောက်ချင်တဲ့သူဘယ်သူမှဆိုတောက်လို့ရပါတယ်။ငားစားတဲ့သူဆိုလို့ရှိရင်တော့တော်ရုံတောက်ဖို့ရမလိုအပ်ပါဘူး။ဒီမှာတခုပြောချင်တာကOmega 3တောက်လို့ရှိရင်အစီကြတယ်ပိန်နေဆိုပြီးတော့မေးကြတယ် Omega 3ကအဲ့လိုမျိုးအစီကိုကြတာမဟုတ်ပါဘူးသွေးထဲမှာရှိတဲ့မကောင်းတဲ့အဆီကိုကြတာကိုလက်စထရောကိုကြစေတာသွေးကြောနံရံမှာရှိတဲ့အဆီတွေပိတ်ပြီးတော့ထူနေတာတွေကိုသက်သာစေတာပါOmega 3ကအဆီထုတ်လုပ်မှုကိုထိန်းချုပ်ပေးပြီးတော့အရေပြားရဲ့ရေဓာတ်ကိုဖြည့်ဆည်းပေးတယ်။အရေပြားရဲ့ cell membrane အပေါ်ရံအလွှာကိုကျန်းမာစေပြီးတော့နူညံ့ချုံးဝေစေတယ်။အရေးကြောင်းတွေကိုလည်းလျော့နေစေတယ်။အရွယ်မတိုင်ခင်အိုမင်းရင်ရောမှုကိုလည်းလျော့ချစေတယ်။ဝက်ချံဖြစ်နိုင်ခြေတွေကိုလည်းနယ်ပါစေတယ်။အမျိုးသမီးတွေအတွက်ဆိုလို့ရှိရင်လည်း menstrual pain လို့ခေါ်တဲ့ယာတီလာချိန်မှာခံစားရတဲ့ကြိုက်ခဲနာကျင်တာတွေကိုသက်သာစေတယ်။ပြီးတော့အရိုးအဆီရောင်ရမ်းနာကျင်တာတွေကိုလည်းလျှော့ချပေးတယ်။အရိုးအစစ်တွေကိုလည်းကျန်းမာတန်ဆွမ်းစေတယ်။အခုပြောသွားတာလေးတွေကတော့ Omega 3ရဲ့အကောင်းကျိုးလေးတွေပဲဖြစ်ပါတယ်။ဒီနေ့မှာ Omega 3ရဲ့အကောင်းကျိုးကိုဘာကြောင့်ကျွေးပြီးတော့ပြောပြရတာလဲဆိုတော့ကျမရဲ့ page မှာ Omega 3အကြောင်းကိုမေးတဲ့သူတွေအများများနေတဲ့အတွက်အကြောင်းလို့ဖြစ်ပါတယ်။ဈေးကွက်ထဲမှာလည်း Omega 3ကိုတစ်စိတ်မျိုးစုံနဲ့လာပါတယ်။ကိုယ်နဲ့အဆင်ပြေတဲ့တစ်စိတ်ကိုရွေးပြီးတော့တောက်သုံးနိုင်ပါတယ်။အခုလို့ Omega 3ရဲ့အကောင်းကျိုးလေးတွေကိုကိုယ်ပတ်ဝန်းကျင်ကိုပြန်လည်ဝင်မြောက်ဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်။ရှင်းဆက်ပြီးတော့လည်းစီးဝါးတွေနဲ့ပတ်သက်ပြီးဗုဒ္ဓရစရာတွေကိုဆက်လက်ဝင်မြောက်ပေးဦးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမရဲ့ Pwint Phyu Pharmacist page လေးကို like and subscribe လုပ်ထားဖို့မမေ့နဲ့နော်။ YouTube channel မှာလည်း Pwint Phyu Pharmacist ကို subscribe လုပ်ပြီးတော့ကြည့်လို့ရနေပြီနော်။အားလုံးပဲကျမရှင်လန်းနဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်။